လက္ခဏာဘာတွေရှိမလဲဆိုရင်အောက်ပိုင်းဖြစ်တဲ့အတွက်အောက်ပိုင်းလက္ခဏာတွေလာတာပေါ့နော်ဝင်သွားရင်သွေးပါမယ်နောက်တချို့ကနာတာရှိဝင်ချုပ်တယ်တချို့လည်းခဏခဏဝင်လျှောတယ်တချို့ကတော့ဝင်ချုပ်လိုက်ပြက်လိုက်ဖြစ်တယ်နောက်သွေးရနေတယ်ဝင်သွားပြီလို့ရှိရင်ဝင်သွားအားမရဘူးစိုးဝါမှာဝင်ကြံတယ်တစ်ဆုဆုဖြစ်တယ်ဝင်သွားပြီချွဲပါတယ်နောက်ဘိုက်ထဲမှာအလုံးပေါ်တယ်နော်အစားတောက်ပြက်လာတယ်ကိုလေးရင်ကြလာပြီဆိုလို့ရှိရင်တော့အဲ့လိုလူတွေကိုကျွန်တော်တို့ကဥမာကြီးကင်ဆာလို့တန်တရားရှိတယ်အဲ့လက္ခဏာတွေကလနဲ့ချီပြီးဖြစ်ရင်ပေါ့နော်တရက်နှစ်ရက်နောက်နေတော့စိတ်ပူစရာမရှိသေးဘူးတရက်နှစ်ရက်ချွဲပါတာနဲ့လည်းကင်ဆာကိုကျွန်တော်တို့ကြောက်စရာမလိုဘူးလနဲ့ချီပြီးဖြစ်လာရင်တော့ဥမာကြီးကင်ဆာကြောက်ရတယ်အဲ့တော့ဥမာကြီးကင်ဆာကိုကျွန်တော်တို့ဥမာကြီးဒီမှာသွေးစိတ်မနေဖြစ်နေတာကိုဘယ်လိုသိမလဲဆိုနံပါတ်1ကျွန်တော်တို့ဝင်းစစ်လို့ရတယ်တချို့လူနာကဝင်းစစ်တာကိုတခြားနားမလဲပေါ့နော်ရိုးရိုးဝင်းစစ်တာကကျွန်တော်တို့ဝင်းထဲမှာရှိတဲ့ဝင်းကြိုက်ပိုးတို့ပြည်တို့သွေးတို့တန်ကောင်တို့ကြည်တာအဓိကကဘာကိုကျွန်တော်တို့စစ်ချင်လဲဆိုရင်ကျွန်တော်တို့မျက်စိနဲ့မမြင်ရတဲ့သွေးစာလေးတွေကိုကြည်ချင်တာ Orcut blood လို့ခေါ်တာပေါ့နော်မျက်စိနဲ့ကျွန်တော်တို့ဒီဟာကိုလုံးဝမမြင်နိုင်ဘူးမှန်ဘလူးနဲ့ကြည်လည်းမမြင်နိုင်ဘူးသီးသန့်စစ်မှမြင်တာအဲ့ဒါကိုကျွန်တော်တို့စစ်ချင်တာပေါ့နော်သူတို့ဘလူးခေါ်လဲဆိုရင် FIT လို့ခေါ်တယ် Fecal Immuno Test ဆိုခေါ်တယ်အဲ့ဒါစစ်လိုက်လို့ positive ဖြစ်ပြီဆိုလို့ရှိရင်တော့ဒီအစာရင်ဥလမ်းကြောင်းတစ်လျှောက်မှာသွေးစိတ်နေပြီအထူးသဖြင့်ဥမာကြီးမှာသွေးစိတ်နေပြီအဲ့လူနာတွေကတေချာဥမာကြီးမှန်မြောင်ကြည့်ဖို့လိုကိုလိုပါတယ်အများအပြားတော့ဒီ FIT positive ဖြစ်လို့ကျွန်တော်တို့ရှိလာပြတဲ့လူနာ10ယောက်မှာ8ယောက်ကယောဂတွေ့ကိုတွေ့ပါတယ်ဆိုတော့ဒီဥမာကြီးမှာတခခုတန်လျာရှိတယ်ရိုးရိုးဝင်းစစ်တာလေးဆိုရင် FIT စစ်တာကလူနာတဲ့ပို့ပြီးတော့အကျိုးရှိပါတယ်အရင်တော့ကတော့ကျွန်တော်တို့က FOBT ဆိုတာစစ်တယ် FOBT စစ်တာနောက်ပိုင်းကျွန်တော်သိမလုပ်တော့ဘူး FIT စစ်တာပို့ပြီးတော့ကောင်းပါတယ်နောက်တခုကဘာလုပ်လဲဆိုဥမာကြီးကိုမှန်မြောင်းကြည့်တာပေါ့နော်အဝါပိုင်းလေးပဲကြည့်တာရှိတယ်ဥမာကြီးတခုလုံးကိုကြည့်တာရှိတယ်နောက်ဥမာကြီးကိုဆေးသွင်းပြီးတော့ဓာတ်မှန်ရိုက်တာလည်းရှိပါတယ်နောက် CT scan ရိုက်တာရှိတယ်နောက်အောက်ပိုင်းဆိုအိုဘက်မှာကင်ဆာတွေဖြစ်တယ်ဆိုတော့ MRI ရိုက်တာရှိတယ်နောက်တချို့ကြလည်း CT colonogram ဆိုတာဒီဓာတ်မှန်ရိုက်တဲ့လိုမျိုးပဲ CT ကိုရိုက်တာရှိတယ်အဲ့မှာတစ်ချက်ခုနပြောသလိုပဲသွေးဖောက်ရင်ဥမာကြီးကင်ဆာသိနိုင်လားပေါ့နော်သွေးဖောက်ခြင်းအပြင်ဥမာကြီးကင်ဆာကိုမသိနိုင်ပါဘူး CEA ဆိုတော့တော်များများဖောက်ကြတယ်ကျွန်တော်တို့ရှိလက်လာပြကြတယ် CEA တက်လို့ဆိုပြီးတော့ CEA ကဥမာကြီးကင်ဆာရှိမရှိကိုမပြောနိုင်ပါဘူးဘယ်လိုလူနာမျိုးပဲကျွန်တော်တို့ CEA စစ်ခိုင်းလဲဆိုလို့ရှိရင်အရင်တော့ကင်ဆာဖြစ်ဘူးတယ်ကင်ဆာကိုခွဲထားတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ CEA စစ်ခိုင်းပါတယ်အဲ့လူနာကိုကျွန်တော်တို့3လတခါ6လတခါ CEA စစ်ခိုင်းတယ်စစ်လာလို့တက်တယ်ဆိုလို့ရှိရင်တော့သူ့ကိုကျွန်တော်တို့မှန်မြောင်းပြန်ကြည့်ဖို့လိုတယ်ပုံမှန်လူကောင်းတယောက်ကိုကျွန်တော်တို့ CEA စစ်လေစစ်ထမရှိပါဘူးရှိတဲ့စစ်တဲ့အတွက်လေလူနာအတွက်ဘာမှအကျိုးမရှိပါဘူးတို့လိုအပ်လို့ရှိရင်ကျွန်တော်တို့ဥမာကြီးတဲ့ကိုမှမြောင်းထည့်ကြည့်ပါလေနောက်တစ်ခုကဒီကင်ဆာတွေအများကြီးရှိတဲ့အထက်မှာဒီဥမာကြီးကင်ဆာကအကာအကွယ်နိုင်ဆုံးပဲဂျန်တဲ့ကင်ဆာတွေကတော်ကြီးမကာအကွယ်နိုင်ဘူးအစာပြေပြုံကင်ဆာလည်းကျွန်တော်တို့သိမကာအကွယ်နိုင်ဘူးအစာရင်ကင်ဆာကလည်းခုနကပိုးတေချာကုတာလွဲလို့ကျွန်တော်တို့သိမကာအကွယ်နိုင်ဘူးဥမာကြီးကင်ဆာကတော့ကျွန်တော်တို့တော်တော်လေးကာအကွယ်နိုင်တယ်ကာကွယ်နိုင်လို့သာတကဘာလုံးမှာအသက်50ပြည့်ရင်ဥမာကြီးကိုမှန်မြောင်းကြည့်ပါလို့ဆိုတော့ပြောတယ်။ဘာလို့မှန်မြောင်းကြည့်ခိုင်းလဲဆိုလို့ရှိရင်ဥမာကြီးကိုကြည့်လိုက်တယ်ဆိုလို့ရှိရင်ကောင်းတာလည်းရှိမယ်ဆိုးတာလည်းရှိမယ်။ကြည့်လိုက်လို့ဦးရဲ့အဆုံးအထိပေါ့နော်။ဦးအတက်အနာအထိရအောင်ကျွန်တော်တို့ကြည့်တယ်။ကြည့်လိုက်လို့ကောင်းတယ်ဆိုရင်ဒီလူနာကကင်ဆာဖြစ်ဖို့ချန့်စာတအားနေသွားပြီ။အရင်တော့ကတော့အဲ့လိုကောင်းတဲ့လူနာကိုနောက်9နှစ်ကြာရင်ပြန်ကြည့်ပါလို့တကဘာလုံးကသတ်မှတ်ထားတယ်။အခုနောက်ပိုင်းကျတော့ကောင်းတဲ့လူနာဆိုရင်10နှစ်နေပါပြန်ကြည့်ဖို့သတ်မှတ်ထားတယ်။ဥမာကြီးကိုအသက်50ပြည့်စစ်ပါစစ်လို့ဥမာကြီးလမ်းကြောင်းကောင်းတယ်ဘာယောဂမှမရှိဘူးဆိုရင်ဥမာကြီးကင်ဆာဖြစ်ဖို့စိတ်ပူစရာမရှိဘူး10နှစ်နေပြန်ကြည့်ရမယ်အဲ့တော့ဘာလို့ကြည့်လဲဆိုရင်ဥမာကြီးမှာဖြစ်တဲ့အတဘိုးတွေကိုကျွန်တော်တို့သိကျင်တယ်ပေါ့နော်ကင်ဆာဖြစ်ရင်လည်းအသားသားယူမယ်စစောကုအတဘိုးဘာလို့သိကျင်လဲဆိုတဲ့အခါကျတော့ဆက်ဆာခြင်းကအတဘိုးကသေးသေးလေးပဲရှိမှာပြီးရင်ဖြည်းကြီးလာမယ်ဖြည်းကြီးလာမယ်ကြီးလာပြီးတော့နောက်ဆုံးကင်ဆာအဆင့်ကိုပြောင်းမယ်ဘလောက်လောက်ကြာမလဲဆိုရင်ဒီလိုပြောင်းနိုင်တဲ့အဆင့်က10နှစ်ကနေအနည်း20လောက်ကြာတယ်။ဆိုတော့စိုးအဆင့်မှသာသူ့ကိုဖြတ်ထုတ်ပလိုက်ပြီဆိုလို့ရှိရင်သူကကင်ဆာကိုမပြောင်းနိုင်တော့ဘူး။ဒါမှမဟုတ်ဥမာကြီးကိုအသက်50ပြည့်မှန်မြောင်းကြည့်ပါ။အတဘိုးတွေ့ရင်ဖြတ်ပလိုက်ပါ။ဖြတ်ပလိုက်ပြီဆိုလို့ရှိရင်အတဘိုးကနေကင်ဆာပြောင်းတာကိုကျွန်တော်တို့အများကြီးတားနိုင်တယ်။တားနိုင်လို့ရှိရင်ဥမာကြီးကင်ဆာကိုသူတို့ဖြစ်တဲ့အရာကိုရှော့ချပေးတယ်။အဲ့တော့တကဘာလုံးမှာဥမာကြီးမှန်မြောင်းကြည့်ကြပါတယ်။အတဘိုးတွေ့လို့ရှိရင်တခါလေးဖြတ်ပါတယ်။တချို့လူနာလည်းအတဘိုးတွေ့ရင်ဖြတ်ဖို့တော်လေးစိတ်ပူတာပေါ့နော်။မဖြတ်ပဲထားလို့ရှိရင်ဒီအတဘိုးတွေကတချို့အတဘိုးတွေကကင်ဆာကိုပြောင်းပါတယ်။ဒါမှမဟုတ်အတဘိုးတွေ့လို့ရှိရင်ကျွန်တော်တို့လူနာတွေကိုဖြတ်ဖို့တိုက်တွန်းပါတယ်။ဖြတ်လဲဖြတ်ပေးပါတယ်။ဒီလိုလူနာကမဖြတ်ချင်ဘူးဆိုရင်တော့ကျွန်တော်တို့လူနာရဲ့သဘောပေါ့နော်။အဲ့လိုဖြတ်တာတိတ်အန္တရာယ်လည်းမရှိပါဘူးနော်။
ဘလောက်လောက်ကာကွယ်နိုင်လဲဆိုရင်90ရာခိုင်နှုန်းကျော်ကျော်ကာကွယ်ပေးနိုင်တယ်အတပူဖြတ်လိုက်လို့ရှိရင်အတပူဒီတိုင်းထားမယ်ဆိုလို့ရှိရင်တော့သူကနောက်ပိုင်းညာသူကင်စာပြောင်းလာမယ်အတပူဖြတ်လိုက်ပြီဆိုလို့ရှိရင်ဥမာကြီးကင်စာပြောင်းမှုကတော်တော်လေးရာခိုင်နှုန်းနည်းသွားပြီဖြတ်တာလည်းခဏလေးပဲမှန်မြောင်းကြည့်ရင်လည်းဖြတ်တာဆိုတော့နောက်ထပ်2မိနစ်လောက်အချိန်ပေးလိုက်ပြီဆိုရင်အတပူကပြတ်ထွက်သွားမှာအတပူဖြတ်တဲ့အတွက်လည်းနာတာလည်းမရှိဘူးဒီမှန်မြောင်းနဲ့ပဲတခါတည်းကျွန်တော်ဖြတ်တာပေါ့မှန်မြောင်းကြည့်တယ်ကြည့်ပြီးတော့အတပူတွေ့လို့ရှိရင်ဒီအတပူဖြတ်တဲ့ကရိယာလေးပေါ့နော်ဒီ polypeptamine snare ပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်တို့တက်နိုင်တော့အရင်ကိုလုတ်တယ်လုတ်ပြီးတော့ကျွန်တော်ဖြတ်ပလိုက်တယ်နော်ဘလို့လူတွေကမှန်မြောင်းကြည့်တင်လဲပေါ့နော်ခုနပြောဆိုအသက်50ဆိုရင်စပြီးတော့ကြည့်တင်တယ်တချို့လည်းအသက်50အောက်မှကြည့်တယ်အသက်50အောက်ဆိုတာယောဂလက္ခဏာရှိရင်50အောက်မှကြည့်တယ်မျိုးရိုးရှိရင်50အောက်မှကြည့်တယ်မျိုးရိုးလည်းမရှိဘူးယောဂလက္ခဏာလည်းမရှိဘူးဆိုကျွန်တော်တို့လာတိုင်ပင်လို့ရှိရင်အသက်50ရောက်ပြီဆိုရင်စပြီးတော့ကြည့်ပါလို့ကျွန်တော်အကြံပေးတယ်နောက်မျိုးရိုးထဲမှာဥမာကြီးကင်ဆာရှိတယ်အတဘူရှိတဲ့လူတွေအဲ့ဒါတွေကကြည့်တင်တယ်ဝင်သွားရင်တွေးပါရင်တော့ဒါ view site ပြီးတော့ကြည့်တင်တယ်။နာတာရှည်ဝင်ပြတဲ့လူတွေခဏခဏဝင်ပြတယ်ဝင်လျှောရင်အဲ့လိုလူတွေကဥမာကြီးကိုမှန်မြောင်းကြည့်တင်တယ်။ဝင်သွားတဲ့ပုံစံပြောင်းသွားတယ်ဝင်ချုပ်လိုက်ပြက်လိုက်ဖြစ်တယ်။ငကူကဝင်ချုပ်တာကနေပြီးတော့ဝင်လျှောတယ်။ငကူကဝင်လျှောတာနဲ့ဝင်ချုပ်တယ်ပေါ့နော်။ဝင်သွားတဲ့ပုံစံပြောင်းရင်ကြည့်တင်တယ်။တွေးရနေတဲ့လူတွေကြည့်တင်တယ်။နောက်ဘိုက်မှာအလုံးကြိတ်ရှိရင်ဥမာကြီးကင်စာကြည့်တင်တယ်။နောက်ဆေးတောက်လို့ဥလန်းကြောင်းလက္ခဏာတွေမသက်သာဘူးဆိုကြည့်တင်တယ်။နာတာရှည်ဥယောင်တဲ့ယောဂါတွေပေါ့နော်။အဲ့လိုလူတွေကဥမာကြီးကင်စာကိုကြည့်တင်တာပေါ့နော် CFM Caring for Wellbeing